မင်္ဂလာနံနက်ခင်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလာပြေရာညချမှုစည်းထနာမှာ2020ပြည်နှစ်မတ်လ၂ရက်နေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တက်ထွက်ရရှိခဲ့တဲ့အနည်းဆုံးပူချိန်များကတော့နေပြည်တော်မှာ18ဒီဂရီစင်တီဂရိတ်64ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ19ဒီဂရီစင်တီဂရိတ်66ဒီဂရီဖာရင်ဟိုက်စီတို့ဖြစ်ကြပါတယ်ဒီကနေ့မနေ့6နိုင်ခွဲချိန်မိုးလေဝသဂျိုရူမှာဖန်ရန်ရှိတဲ့ပုံရဗင်္ဂလားပြည်လော်တောင်ပိုင်းမှာဒေသနဲ့ဖေတို့နေပြီကပလီပြည်လေပြည်နေစံမင်္ဂလားပြည်လော်တို့မှာဒေသနဲ့ငယ်ဖေတို့နေပါတယ်မန္တလေးဘုံမှာကတော့မန္တလေးမြောက်ပိုင်းဒေသတွေမှာဒေသနဲ့ငယ်မှာဒေသတွေဖေတို့နေပြီစံဒေသတွေမှာတေကင်းစစ်တလောက်ရှိနေတာကိုတွေ့ရပါတယ်မင်္ဂလာပြည်လော်ဇနေကတော့မင်္ဂလာပြည်လော်တောင်ပိုင်းမှာဒေသတွေဖြစ်လို့နေပြီကပလီပြည်လေပြည်နေစံမင်္ဂလာပြည်လော်တို့မှာဒေနေငယ်ဖြစ်လို့နေပါတယ်မြမပြည်လေပြည်မှာလိုင်းနေငယ်မှာဒေသရှိပါမယ်လိုင်းပြည်မှာမြမကိုင်းတဲ့တဆောင်းနေကလွန်ပြည်လေပြည်တို့မှာ၄ပြည်မှာ9ပြည်ခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခမတ်ကြမှာကစ္စပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာနေရာကွဲခြားမိုးနှင်းငယ်ထိစိုးရနိုင်ပြီးချင်းပြည်နယ်စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်ကိုးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့မိုးပြည်နယ်တို့မှာတိတ်တိတ်ဖြစ်တော့ကရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားတာယာပါမယ်ဒီဗီဒီယိုနဲ့ဒီဝိုင်းအတွက်ဒီကလေးညနေတီခမတ်ကျမအများပေးတာရပြီအမီဆုပ်ပူစဲမှာ39ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်ဒီဝိုင်းအတွက်ဒီကလေးညနေတီခမတ်ကျမလည်းအများပေးတာရပြီအမီဆုပ်ပူစဲမှာ39ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်ဒီဝိုင်းအတွက်ဒီကလေးညနေတီခမတ်ကျမလည်းအများအပြားတာယာပြီအမီဆုပ်ပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့ရက်အတွက်ခမတ်ကျမစကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်နဲ့စစ်ပြည်နယ်တို့မှာနေရာကွဲခြားမှုထစ်ချုံရွာနေပါတယ်။ကုဒီပြခဲ့တာကတော့ဒီကနေ့မနေ့ခုနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှာစံသာကြပါစေရှင်။